မင်္ဂလာပါ M Entertainment Channel ရဲ့ M Lecture အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကတော့လူငယ်တွေရဲ့ဝါသနာနဲ့အိမ်မက်တွေကိုပေါင်းကူတရာတစ်ခုအနေနဲ့ဆက်သွယ်ပေးမယ့်အစီအစဉ်တစ်ခုပဲဖြစ်ပါတယ်ကျွန်မကတော့ Young Illustration ရဲ့ Digital Artist ယွန်းသစ္စာပါအရင် episode မှာတော့က color theory နဲ့ပတ်သက်တာတွေကို sharing လုပ်ပေးသွားပြီဆိုတော့ဒီခေါက်မှာတော့ဒီ digital art မှာအရေးကြီးတဲ့သိဖို့လိုအပ်တဲ့ basic knowledge တွေပေါ့နော်ဒါလေးတွေကို sharing လုပ်ပေးသွားပါမယ် color theory မှာကပြောခဲ့တဲ့အခါမှာကျွန်တော်တို့ color ရဲ့အလုပ်လုပ်ပုံဘလို့တွဲဆက်ပြီးတော့သုံးရမလဲသူတို့ရဲ့ schema တွေပေါ့နော်ဒါတွေပြောခဲ့တယ်ဒီမှာမပြောဘဲနဲ့ခြံထားတဲ့တစ်ခုကတော့ cool နဲ့ warm color တွေပေါ့နော်ဒါကျွန်တော်ငယ်တဲ့ကသိခဲ့တဲ့အပူရောင်နဲ့အေးရောင်လို့ခေါ်ရဲပေါ့နော်သူကတော့အပူရောင်တွေကတော့အနီးရှိမယ်အဝါရှိမယ်ပြီးတော့လိမ္မာရောင်ရှိမယ်နောက်အေးရောင်နေနေကကြတော့အစိမ့်ရှိမယ်ပြီးတော့ခရမ်းရှိမယ်ပြီးတော့ပြရောင်ရှိမယ်ပေါ့နော်ဒါရှိမယ်ဒါကပုံမှန်ရေဘူးရအားဖြင့်ခွဲခြားသတ်မှတ်ကြတာပေါ့နော်ပြီးတော့ဒီလိုအပူရောင်တွေအေးရောင်တွေခွဲတဲ့အခါမှာသူကကိုဆွဲမဲ့ပုံပေါ်နော်ကိုရဲ့ခံစားချက်ပေါ်လိုက်ပြီးတော့လဲခွဲလို့ရတယ်လို့မျိုးဥမာကိုအထိပယ်ဖော်ရှင်တဲ့တစ်ခုခုကိုလိုက်ပြီးတော့လဲခွဲလို့ရတယ်။အဥမာအဖြစ်ပြောရလို့ရှိရင်ကိုကဟိုနည်းနည်းတက်ချွားတဲ့ပုံစံလိုမျိုးသုံးမယ်ဆိုပါစို့။အဲ့ဒါဆိုရင်တော့ဟိုအပူရောင်တွေသုံးလို့ရတယ်။အဲ့လိုမျိုးအနီတွေအဝါတွေပေါ့နော်အဲ့လိုမျိုးထည့်လို့ရတယ်။ဒါမှမဟုတ်နည်းနည်းခေါင်းဖြစ်တဲ့ပုံစံကြည့်လိုက်တာနည်းနည်းငိမ့်ချမ်းတဲ့ပုံစံအေးချမ်းတဲ့ပုံစံလေးပေါက်ချင်တယ်ပေါ့နော်။ဥမာတော်ရိတ်တောင်ရိတ်တွေဒါတွေဆိုလို့ရှိရင်သူကအေးရောင်တွေနဲ့သွားပြီးတော့သုံးလို့ရတယ်ပေါ့နော်။ဒီတော့အရောင်အပူရောင်အေးရောင်ခွဲခြားပြီးသုံးတာကိုရဲ့ mood ပေါ်လူတည်ပြီးတော့သုံးလို့ရပါတယ်။အဲ့တော့အပူရောင်အေးရောင်ခွဲတဲ့အခါမှာကျွန်တော်တို့ primary color ရဲ့အတွက်တော့ခွဲရတာလွယ်တယ်ပေါ့နော်။သူကကြည့်လိုက်တာနဲ့ primary color ကိုတန်းပြီးတော့ပြောလို့ရတယ်ဒီပုံကအပူရောင်ဒါအေးလားပေါ့နော်ဒီ color တွေကဒါပေမဲ့ secondary color ရဲ့အတွက်တော့ခွဲရတာပို့ပြီးတော့ခတ်သွားတယ်။တူတက်ခတ်တာကတော့ tertiary color တွေပေါ့နော်။ပြီးတော့ကျွန်မဥပမာပြထားတယ်။ color တစ်ခုကကိုတုံးလေးဖြစ်နိုင်တယ်။နောက် warm tone လေးဖြစ်နိုင်တယ်ပေါ့နော်။အဲ့တော့ဘယ်လိုမျိုးလဲဆိုရင်ဒီမှာကျွန်တော်တို့အစိမ်းရောင်ကိုအေးရောင်နေနဲ့ပြောတယ်။ဒါပေမဲ့အဝါရောင်ကအပူရောင်ဖြစ်တဲ့အတွက်အစိမ်းနဲ့အဝါနဲ့ဆက်လိုက်တဲ့အခါမှာဒါက warm green နေနဲ့ရသွားတယ်ပေါ့နော်။ဒီပုံလေးမှာကျွန်တော် warm green ကို green ရဲ့နှစ်ခုခွဲရခြင်းမှာ warm green ရတယ်။ဒီအစိမ်းရောင်ကိုပဲအပြာရောင်လိုမျိုးအေးရောင်နဲ့တုံးလိုက်တဲ့အခါမှာကျတော့ဒါ cool green ရတယ်ပေါ့နော်။ဒီတော့အရောင်တစ်ခုစီတိုင်းကလည်း cool နဲ့ warm color လေးထပ်ပြီးခွဲနိုင်ပါသေးတယ်။ဒီလိုမျိုး cool tone cool color နဲ့ warm color ကိုတုံးပြီးတော့ဘယ်လိုမျိုးပကြီပုံဆွဲလဲဆိုတာဒီမှာဥပမာအနေနဲ့ပြထားတယ်ပေါ့နော်။ဒီမှာပိုကြီးရလွယ်အောင်လို့ location တစ်ခုတည်းကိုပဲ artist ကပြထားတယ်။သူကဒီ location တစ်ခုတည်းမှာပဲအရောင်သုံးနဲ့ပေါ်မူတည်ပြီးတော့ဒီပုံကြီးလိုက်စေရခန်းစားချက်ကွဲသွားတယ်။နောက်သူပေးခြင်းနဲ့ဖော်ပြခြင်းနဲ့အရာပေါ့နော်ဒီလိုမျိုးကွဲသွားတယ်။ဒီဘဘကပုံမှာဆိုလို့ရှိရင်သူကအေးရောင်တွေကိုတုံးထားတယ်ပေါ့နော်။အေးထဲမှာအပြာရောင်သူကများတော့အပြင်တုံးထားတယ်။ဒီတော့မှအစိမ်းရောင်ကြီးပါတယ်။ပြီးတော့သူမီးသီးလင်းနေတဲ့ပုံဒါအဝါဒါပေမဲ့အဲ့အဝါကိုမှအပူလက်သွားတဲ့အဝါမျိုးမဟုတ်ဘဲနဲ့အေးဖက်သွားတဲ့ green ဖက်သွားတဲ့အဝါမျိုးနဲ့ပေါ့နော်အဲ့လိုတုံးထားရတဲ့အတွက်ဒီပုံကိုချိလိုက်တာနဲ့နည်းနည်းလုံးနီးဖြစ်တဲ့ခံစားချက်လိုပေါ့နော်အထူးကြံနေဒါမှမဟုတ် depress ဖြစ်တာလိုမျိုးအဲ့လိုမျိုးခံစားချက်မျိုးရစေရပေါ့နော်နောက်ညာဘက်ကပုံနဲ့ရှင်းကြည့်မယ်ညာဘက်ကပုံမှာကျတော့သူက warm tone နဲ့ warm color တွေကိုတုံးနေထားတယ်ဒီအနီရောင်လိုလိမ္မော်ရောင်လိုအဝါရောင်တွေဒီအရောင်တွေကိုလည်း warm tone ဘက်သွားတဲ့ဟာတွေကိုသူက to focus လုပ်ခြင်းနဲ့ဟာမှာပြပေးထားတယ်သူတိတ်ပြီးတော့ focus မလုပ်ချင်တဲ့ foreground လို့ဒီမှာလူပလင်းကင်ပြီးရနေတဲ့လူလူမျိုးပေါ့နော်ဒါဆိုရင်သူကတိတ်ပြီး focus မလုပ်ချင် foreground မှာရှိရလို့ဒီအတွက်ဆိုရင်တော့သူကအပြာရောင်ကိုတုံးနေနဲ့သူတုံးပေးထားတယ်ပေါ့နော်ဒါပေမဲ့အဓိကသူပြချင်တဲ့အရာကိုကြတော့ one tone နေတုံးပေးထားတယ်ဒီပုံနှစ်ပုံကိုရှင်းပြီးကြည့်လိုက်တာနဲ့ညာဘက်ကပုံကပူပြီးတက်ကြွတဲ့ပုံနဲ့ဟိုသူတို့ဟိုပြောစရာကောင်းတဲ့ပုံပေါ့နော်ဒီလိုမျိုးပုံကြီးပေါက်တယ်အဲ့တော့ဒီအရောင်တွေကကိုတုံးတဲ့ပုံမူတည်ပြီးတော့ဒီပုံကပေးနိုင်တဲ့ခံစားချက်ကလည်း꿰သွားနိုင်တယ်ပေါ့နော်နောက်တစ်ခုအနေနဲ့သိရမှာက depth ပကြီးမှာတော့ depth ကကြတော့သူ့အနေနဲ့အထိပယ်ပြန်မယ်ဆိုလို့ရှိရင်အတိတ်အနှစ်ပေါ့နော်ဒါပေမဲ့ပကြီးမှာ depth ကကြတော့အကွာအဝေးနဲ့အမြင်ရဲ့ခြားနာချက်ဒီအကွာအဝေးပေါ်မူတည်ပြီးတော့အမြင်ကဘယ်လိုမျိုးပြောင်းသွားနိုင်လဲဆိုတာကိုဒီမှာပြောရဲပေါ့နော်ဒီပုံမှာကြည့်မယ်ဆိုရင်ဒီဖန်ခွက်နှစ်ခွက်ကတကယ်တော့ size ကတူတူပဲဒါပေမဲ့အရှိကိုရောက်နေတဲ့
ဖန်ခွက်ကပိုကြီးတင်အောင်ထင်ရတယ်ဘာဖြစ်လို့လဲဆိုတော့သူကအရှိမရှိဘူးလို့ဒါလူတွေရဲ့အမြင်ပေါ့အဲ့တော့အနောက်မှာရှိတဲ့ခွက်ကတော့တူတူပဲမဲ့အနောက်မှာရောက်နေတဲ့အတွက်ပိုသေးတင်အောင်ထင်ရတယ်ပေါ့နော်ကိုကချင်းတက်တဲ့မှာမြင်တဲ့အရာကပိုကြီးတင်အောင်ထင်ရပြီအနောက်ဝင်းလေဝင်းလေလေနောက်ဆုံးကိုရဲ့လလန်းမြင်နိုင်တော့ရောက်သွားတဲ့အချိန်မှဆိုပျောက်သွားတဲ့သဘောဖြစ်တယ်ပေါ့နော်ဒါတော့ဒီပုံလေးနဲ့ဥပမာကြည့်လို့ရတယ်ဒါကတော့ဟို most တစ်ခုရဲ့ဝင်ပေါက်တွေပေါ့နော် gateway ပုံလေးဒီ gateway ရဲ့အကုန်လုံးကသူ့အရွယ်အစားသူ့ရဲ့အမြင်အကုန်လုံးကအတူတူပဲပေါ့နော်ဒါပေမဲ့ဟိုးအဝေးဆုံးမှာကိုမမြင်နိုင်တော့တဲ့နေရာရောက်သွားတဲ့ gateway ကပိုသေးတယ်အောင်ထင်ရတယ်ဘာဖြစ်လို့လဲဆိုတော့ဒါအကွာအဝေးကြောင့်မလို့အဲ့တော့ဒီအကွာအဝေးပေါ်မူတည်ပြီးတော့ဘာလုပ်လို့ရမလဲဆိုရင်တို့ပကြီးဆွဲတဲ့အခါမှာနေရာလို့ဖန်တီးလို့ရမယ်ပေါ့နော်ဟောဒီတစ်ထက်ကတော့ကိုက foreground အနေနဲ့ဘာကို focus လုပ်မယ်နောက်တနေရာမှာတော့ကိုအဓိကထားခြင်းတဲ့အရာလေးကိုပြမယ်နောက်တနေရာနောက်ထပ် depth တစ်ခုရောက်သွားရင်တော့ဒါကတော့ပုံဝင်ခြင်းလေးဘယ်လိုမျိုး background လေးကိုဖန်တီးမယ်စသဖြင့်ပေါ့နော်ပြီးတော့ဒီလို depth တွေကိုခွဲသွားပြီးတော့လေပကြီးမှာဆွဲလို့ရပါတယ်နောက်တစ်ခုပြောချင်တာကတော့ texture ဒါကတော့အရာဝတ္ထုတွေအကုန်လုံးမှာရှိရဲ့အရာပေါ့နော်အရာဝတ္ထုတွေဒီမှာမကဘူးသရှိတတ်မဲ့အကုန်လုံးမှာ texture တွေရရှိတယ် texture ဆိုတာကတော့သူကအပြုံးအမသဘောလို့ပြောမယ်ပေါ့နော်ဒါပကြီးသဘောနဲ့ပြောရရင်အပြုံးအမသဘောဒါမှမဟုတ်ချောမှုကြမ်းမှုသူ့ရဲ့အနေအထားတနည်းအားဖြင့်အသားပေါ့နော်ဒီလိုမျိုးပြောလို့ရတယ်တော့အရာဝတ္ထုတွေရဲ့ texture ဘယ်လိုမျိုးလဲဆိုရင်ဒီမှာဥပမာအဖြစ်တန်လိုမျိုးဒါဖန်လိုမျိုးဒါသူကိုယ်တိုင်သူတို့ရဲ့ကိုယ်ပိုင် texture ရှိရပေါ့နော်ဒါဆိုသက်ရှိရင်မှာဩသက်ရှိရင်မှာလေကိုယ်ပိုင် texture ရှိရဥပမာလူတွေဆိုလို့ရှိရင် tray ပေါက်တွေမှွေးညင်းပေါက်တွေဒါတွေကသူတို့ရဲ့ texture ဟောတရိတ်ဆန်တွေဘက်ကြတော့အမွေးလေးတွေဥပမာငါးတွေပါဆိုအကြီးပုံတွေပေါ့နော်ဒါသူတို့ရဲ့ texture ဒီလို texture တွေရှိရအတွက်ကြောင့်မို့လို့ဒီပစ္စည်းတွေအရာဝတ္ထုတွေဖြစ်ဖြစ်ဒါမှမဟုတ်သက်ရှိအရာတွေဖြစ်ဖြစ်ဒါတစ်ခုနဲ့တစ်ခုတယောက်နဲ့တယောက်မတူဘဲနဲ့သူကထူးခြားနေစေတာပေါ့နော်ဒီ texture တွေကလုတ်ပြတာအဲ့တော့ဒီ texture တွေကိုရှိထင်းချဲတဲ့အခါမှာတေချဂရုစိုက်ပြီးတော့လုပ်မယ်ဆိုလို့ရှိရင်ကိုယ်ပုံကအပြင်ဘက်လောကကပုံနေပေါ့နော်ပို့ပြီးတော့ထပ်တူကြမယ်တဘာဝကြမယ်ပေါ့နော်အဲ့တော့ဒီ texture သဘောတရားလေးကိုပို့ပြီးမြင်တအောင်လို့ကျွန်မဒီပုံလေးနဲ့ရှင်းပြမယ်ပေါ့နော်ဒီမှာဆိုရင်တော့ဒါပထမဆုံးအဝတ်စားရဲ့ပုံနောက် wood stone ကြီးလိုက်တာနဲ့သူတို့ရဲ့ကိုယ်ပိုင် texture တွေရှိကြောင်းသိတာတယ်နောက်ဒီလို fabric လိုဟာမျိုးပိတ်ဆာမှာဒီတစ်ခုမှာတင်မဲ့ texture ကအများကြီးလေးကွဲပြီးရှိနိုင်သေးတယ်ဟိုက leather လို့ဒါမှမဟုတ်ချီဒါမှမဟုတ်ဟို silk လို့ပြောမလားပိုးတယ်ပေါ့နော်ဒီလိုအထည်တွေဒါပြီးတော့ပစ္စည်းတစ်ခုချင်းစီမှာကိုပဲသူ့ရဲ့ကိုယ်ပိုင် texture ကြီးထပ်ပြီးတော့ကွဲနိုင်သေးတယ်ဟိုမှာအောက်ဆုံးမှာဒီပုံလေးအောက်ဆုံးမှာဆို hair ကိုပြထားရတာသပင်ပေါ့နော်သပင်မှာလည်းတယောက်နဲ့တယောက်က texture မတူဘူးပေါ့တချို့ကတော့ jam ပင်မဲ့တချို့ကတော့ချောတဲ့ texture ရှိရဲတချို့ကဟို natural hair လို့ fuzzy hair ကြီးဆိုလဲဒါကောက်သား texture လို့ရှိတယ်အဲ့တော့ပစ္စည်းတစ်ခုအရာဝတ္ထုတစ်ခုတက်ရှိတစ်ခုတစ်ယောက်ချင်းစီမှာဟိုကကိုယ်ပိုင် texture ရေးရှိပါတယ်နောက်ထပ်ပြောချင်တာကတော့ volume ကိုတော့တိုက်ရဲ့ဘာသာပြန်ရင်တော့ဒူးတယ်ဒါပေမဲ့ဒီမှာဒူးလို့မယ်သုံးသွားမယ်ပေါ့နော်ဒီတော့နောက်တစ်ခုသတိထားမှာကအရာဝတ္ထုတိုင်းမှာဒူးတယ်ရှိတဲ့အချက်ပေါ့နော်ခုန texture လည်းရှိသလိုဒူးတယ်လည်းရှိတယ်ဒါပေမဲ့ပုံမှန်အပြင်မှာတော့အရှိတဲတဲ့ view ကိုမြင်ရတဲ့အတွက်ဒီအရှိရှိတဲတဲ့ view ပဲထက်စဉ်းစားမိကြရပေါ့နော်အနောက်မှာဟာရှိလဲသူ့ရဲ့အနောက်မှာဘယ်လိုဆွဲရမလဲဆိုတာထက်မစဉ်းစားမိကြဘူးဒါကကိုတိုင်းကဥမာ stay light ပုံနေကိုကချပြီးတော့ studio မှာပြင်ပြီးတော့ဆွဲရင်တော့တမျိုးအခုကကျတော့အဲ့လိုမဟုတ်ဘဲနဲ့ဒီ tablet တွေဖုန်းတွေအတစင်မြင်နေရတဲ့ပုံကိုဆွဲတာပေါ့ဒါဆိုဓာတ်ပုံပင်မဲ့တပုံကိုမှဒီ screen ကတစ်ဆင့်မြင်ရတဲ့ပုံဆိုတော့ပုံပြီးတော့အပြားလိုမျိုးတံပေါ်တယ်ပေါ့နော်သူ့ရဲ့ရှိရဲ့ဒူးကိုမမြင်ရတော့ဘူးအဲ့တော့ဆွဲတဲ့အခါမှာလည်းဒီဒူးကိုဦးစားမပေးဘဲနဲ့ဆွဲတတ်ကြရတယ်ပေါ့နော်အဲ့တော့ဒီပုံဆွဲတဲ့အခါမှာဒူးတွေကိုကျမတို့ကမြင်အောင်ကြည့်ရမယ်ဘယ်လိုလဲဆိုလို့ရှိရင်ကွယ်နေတဲ့မျက်နှာပြင်တွေကိုထည့်စင်းစားပေးရမယ်အဲ့တော့ဒီဒူးတွေကိုမြင်အောင်ကြည့်မယ်ဆိုလို့ရှိရင်ကျမတို့ပုံတွေက 2D ကနေပြီးတော့ 3D ဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ 2D ကိုတော့ shape လို့ခေါ်တယ် 3D ကိုတော့ form လို့ခေါ်တယ်အဲ့တော့ shape နဲ့ form နဲ့ဘယ်လိုကွာခြားချက်လဲဆိုတာဒီမှာဒီ banding နဲ့ပြမယ်ပေါ့နော်အဲ့တော့ဒီ banding မှာဆိုရင်ကျွန်တော်အောက်မှာအနီ line နဲ့ပြထားတာသူ့ရဲ့ shape မှတ်မိလားတော့မသိဘူးကျွန်မအရင်တော့ sketching မှာတော့လည်းပြောခဲ့တယ် sketching method နှစ်မျိုးမှာ shape နဲ့ sketching ဆွဲရည်ကြီးပေါ့နော်ဒါသူ့ရဲ့ shape ကိုဆွဲရမယ်လို့ပြောတယ်အဲ့တော့ဒီ banding ရဲ့ shape အဲ့တော့သူ့ရဲ့ overall shape တိတ်ပြီးတော့မလုံးမောမဝိုင်းလွန်းတဲ့ shape ပေါ့နော်ဒါသူ့ရဲ့ shape ဒါ 2D ပုံစံပေါ့အဲ့တော့သူ့ရဲ့ form အနေနဲ့ကြတော့
3D အတွက်ကြတော့အပေါ်မှာပြထားတယ်။ဒီပန်းသီးရဲ့ဒုတဲကိုမြင်ဖို့အတွက်သူကဘလိုမျိုးရှိလဲပန်းသီးဆိုအပေါ်ကညာတန်ကနေပြီးတော့မှသူ့ရဲ့အလုံးဝန်းပေါ်ဖို့အတွက်ဘလိုမျိုးဒုတဲရှိရမလဲပေါ့။ဒါကို 3D အနေနဲ့ဆွဲပြထားတာပါ။အဲ့တော့ shape နဲ့ form ကိုကွဲပြားပြီးရောဆွဲမယ်ဆိုလို့ရှိရင်ကိုယ်ပုံကပို့ပြီးရောကြွလာခြင်းပဲပေါ့နော်။နောက်ဆုံးတစ်ခုအနေနဲ့ composition အကြောင်းပြောပြပါမယ်။ composition ကတော့ပကြီးမာတယ်မဟုတ်ဘဲနဲ့ဒီတခြား photography ပညာရဲ့လိုမျိုးဒီမှာလည်းအရေးကြီးရပါတော့။သူက composition ကိုတော့ပကြီးမာကြတော့ကျမတို့ကဒီ subject ကိုဆွဲမဲ့ subject ဒီ subject ထဲမှာမှပါမဲ့အရာတွေပေါ့။ဘယ်နေရာမှာတော့ဘာလေးကိုထည့်မယ်။ဘယ်နေရာမှာတော့ဘလိုဟာလေးကိုဟိုတုံးလိုက်မယ်ပေါ့နော်။ပြီးတော့ဟိုကိုကတော့ character ထည့်ခြင်းနဲ့ဒါမှမဟုတ်ကိုဒီ character နဲ့ light ဖက်မဲ့တခြားအရာတွေမှာ background လိုဟာမျိုးတွေနောက်တခြား character တွေလည်းထည့်ခြင်းတွေဒါပေမဲ့ဒီ character ကိုပဲ focus ရောက်ခြင်းတဲ့အခါမျိုးဆိုကိုရဲ့ focus ကိုဘလိုယူလိုက်ရမလဲကြည့်တဲ့သူကကြည့်လိုက်တာနဲ့ဒီဟာကိုတန်းပြီးတော့မြင်အောင်လို့ကိုကဘယ်လိုလုပ်ရမလဲဒီလိုစဉ်းစားတဲ့အခါမှာဒါ composition တွေကအဓိကကျလာတယ်။အဲ့တော့ဒီမှာဆိုရင်ပကြီးမှာဆိုရင် composition ကိုကျွန်တော်က object တွေရဲ့နေရာအထားတို့ပြီးတော့သူတို့ရဲ့အချင်းချင်းကြားကချိတ်ဆက်မှုဆက်ဆက်မှုပေါ့နော်ဒီလိုအရာကိုဖွဲ့စည်းမှုအဲ့လိုမျိုးဆိုလို့ရပါတယ်အဲ့တော့ဒီ composition ကိုတတိယသုံးထားမယ်ဆိုလို့ရှိရင်ကျမတို့က color တွေအများကြီးမသုံးထားရင်တော့မှကိုယ်ပုံလေးက focus မိမယ်ကြားချင်တဲ့အရာကိုဟိုတတိတတ်တတ်နဲ့ပြနိုင်မယ်ပေါ့နော် composition method တွေအများကြီးရှိတဲ့အထက်မှာကျမဒီမှာ၃မျိုးကိုပြပြသွားမယ်ပထမဆုံးတစ်ခုကတော့ rule of third ဒါကတအားဟိုအသုံးများတဲ့ composition ပေါ့နော်ဒီကပုံမှန်ဟိုပချီမာနေမဟုတ်ဘဲနဲ့ဥမာဓာတ်ပုံရိုက်တဲ့အခါမှာဓာတ်ပုံဆိုတာတေချာကြီး professional ဓာတ်ပုံရိုက်တာမှမဟုတ်ဘူးကိုအပြင်မှာဓာတ်ပုံရိုက်တဲ့အခါမှာလည်းဒီ rule of third ကိုသုံးပြီးရိုက်ကြတော့ကျွန်မအတော်များတွေ့ရတယ်ပေါ့နော်သူကဘာလဲဆိုရင်ပုံတစ်ပုံကိုသူကလေးချောင်းမြင်းလေးချောင်းယူတယ်မြင်းလေးချောင်းယူပြီးတော့အပိုင်းကိုပိုင်းခွဲလိုက်တယ်ပြီးတော့ intersection point နေနေရာမှာမှကိုထားခြင်းနဲ့ focus ထားခြင်းနဲ့ဟာကိုထည့်ပြီးဆွဲရပါတော့เนาะအဲ့တော့ဒီမှာဥပမာနည်းနဲ့ပြထားတယ်ကျမတို့အပေါ်ဆုံးဘယ်ဘက်ကပုံကိုကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ intersection point တစ်ခုဖြစ်တဲ့အဲ့နေရာမှာသူထားခြင်းနဲ့နှေးလေးကိုထားလိုက်တယ်ပေါ့เนาะဒုတိယပုံမှာလည်းအဲ့လိုပဲဒီတစ်ပင်ကိုသူ intersection point တစ်ခုမှာထားလိုက်တယ်နောက်အေးဒါကတော့ဟို portrait မဟုတ်ဘူးเนาะ landscape ပုံနေအတွက်ကိုပြောတယ်သူရဲ့ဥစ္စာကလည်း landscape ပြီးတော့သူပြချင်တဲ့ဟာကလည်းဒီ point လေးကမှထားတယ်ဒါဆို portrait ပုံတွေအတွက်ကြတော့ portrait ပုံအတွက်ကြတော့ဘေးကညာဘက်ကပုံလိုမျိုးဖြစ်မှာပေါ့နော်ကိုရဲ့ညင်းနေရတော့ downlight တွေဖြစ်သွားမယ်ဒီမှာမှအတူတူပဲသူက intersection point တွေမှာကို focus လုပ်ချင်တဲ့ဟာကိုထားလိုက်မယ်ဒါကိုဘာလို့ rule of third လို့ခေါ်ရတာလဲဆိုရင်သူက rule of third လို့ပြောတဲ့၃ခုမြောက်လို့အဓိပ္ပာယ်ရတယ်ပေါ့နော်ဒါကဘာကြောင့်လဲဆိုရင် intersection point ကတော့၄ခုရှိတယ်ဒါပေမဲ့ကိုကဘယ်ဘက်ကရည်ရည်သူက၃ခုကိုရတယ်ကဲ၍အပေါ်ဘက်ကရည်မယ်ဆိုလို့ရှိရင်သူက1 2 3ဆိုရဲအထိပ္ပယ်ဆိုတော့3ခုမြောက်ဒါပေမဲ့ကိုကအောက်ဘက်ကယူမယ်ဆိုလဲဘယ်နေရာမဆိုဘယ် intersection point မဆို3ခုမြောက်နေယူလို့ရတော့သူက rule of third လို့ခေါ်တာပေါ့နော်နောက်ထပ် composition ကတော့ဒါတော်တော်များသိပါတယ်ဒါက golden ratio ပေါ့နော်ဟိုသူတို့မြန်မာလိုချွေအချိုးလိုတောင်ပြောတောင်ပြောကြသည်ရဲ့အဲ့တော့ golden ratio ကကြတော့ပထမပြောခဲ့တဲ့ rule of third နဲ့မတူတာကသူ့ရဲ့ focus က center ကိုရောက်သွားတယ် rule of third မှာတော့ကျွန်တော်တို့ down 4 down အတွက်မှာကို focus လုပ်ချင်တဲ့ဟာကိုထားလို့ဖြစ်သွားတယ်ဒါပေမဲ့ဒီ golden ratio ကြတော့အဲ့လိုမဟုတ်ဘူး center ကိုရောက်သွားတယ်ပြီးတော့ဒီ golden ratio ကတော့သူကဟိုအစနှိမ့်မြင့်သွားတဲ့တဘောပေါ့နော်ပြောရင် Fibonacci sequence ကိုဖြစ်စေရဲ့ဟောသူကရေဘူးရအပြင်ခြုံကြည့်လိုက်မယ်ဆိုရင်တော့ခရူပတ်ပုံတံလိုမျိုးပေါ်တယ်ပေါ့နော်အာဒါအကုန်လုံးသိကြတဲ့ပကြီးကားနဲ့ဥမာပြထားတဲ့ Mona Lisa Mona Lisa ကတော့ဒီ Golden Ratio နဲ့ဆွဲထားတယ်လို့ပညာရှင်တွေကသတ်မှတ်ကြတယ်ပေါ့နော်သူကဒီအသေးဆုံးသူ့ရဲ့အစိတ်ပိုင်းကစပြီးတော့ Fibonacci တွက်တယ်အဲ့ရနေပြီးတော့ Infinite Ratio တစ်ခုရတယ်ပေါ့လေဒီ ratio ကသူက1ကနေပြီးတော့ 1.6 ကြားမှာရှိတယ်လို့သူကပြောကြပါတယ်။နောက်ဆုံးနေနေရကြတော့ frame within the frame technique ပါ။ဒါကတော့သူက layer လုံးလိုက်တဲ့သဘောပေါ့လေ။ဟိုကိုပြမဲ့အရာကိုဟိုဆွဲမဲ့ပုံပေါ့နော်။ဒီဆွဲမဲ့ပုံကိုတော့ဥမာပရင်းမောက်တစ်ခုကနေလှမ်းမြင်နိုင်ရတဲ့ပုံ။ဒါမှမဟုတ်အဲ့လိုအရာဝတ္ထုမရှိတဲ့ဥမာတစ်ပင်နေကြားတွေကနေပြီးတော့မှဒီပုံလေးကိုသွားမြင်လိုက်ရတဲ့ပုံပေါ့နော်။ဒါတကယ်ကို digital art မှာတကယ်အသုံးများတဲ့ technique တစ်ခုပေါ့နော်။အဲ့လိုဆိုလို့ရှင်သူကအရင် composition ကစားရလဲမရောက်တော့ဘူး။ကိုယ့်ရဲ့ focus ကလည်း center ရောက်နေတယ်။ဒါမဲ့သူကတစ်ခု frame လေးတစ်ခုပဲတတ်မှတ်ပြီးကောက်ထည့်လိုက်တာနဲ့ဟိုပုံလေးကကြွလာတယ်ပေါ့နော်။ဟို layer ရှိသွားတဲ့သဘောဖြစ်သွားတာပေါ့
အဲ့တော့ဒီဟာလေးဆိုရင်ဒီမှာကျွန်မဥပမာပြထားတယ်ပေါ့နော်ဒီပုံစံလို့ရှိရင် तू အဓိကထားချင်တာကတော့ငကားနဲ့ပြောရင်ကိတ်မုတ်ဖုတ်တယ်သူပေါ့နော်အဲ့တော့ဒီပုံကိုအဓိကထားချင်တဲ့အတွက် तू ကာလာနဲ့လည်းပြထားသလိုမျိုးဒီမှာ frame within နဲ့ frame နဲ့လည်းပြထားတယ် तू က frame နဲ့ဘာကိုတတ်မှတ်လိုက်လဲဆိုရင်ဝင်ပေါက်ဒါကဟိုအစအဦးတစ်ခုဒါမှမဟုတ်ဒီပုံစံကတော့ရဲလိုက်ပုံစံပေါ့နော်ရဲလိုက်တစ်ခုရဲ့ဝင်ပေါက်ဖြစ်နိုင်တယ်အဲ့တော့အဲ့ဝင်ပေါက်ကို frame တစ်ခုအနေနဲ့တတ်မှတ်ပြီးတော့မှ तू ပြချင်တဲ့ဟာဒီဟာဆိုပြီးတော့အဲ့လို boundary တတ်မှတ်ပြီးတော့မှ तू ကညှွန်းလိုက်တဲ့သဘောအဲ့တော့ကိုရဲ့ focus ကဘယ်နေရာမှမရောက်ဘဲနဲ့တန်းပြီးတော့ဒီ center ကိုရောက်သွားတယ်ပေါ့နော်အခုတစ်ခေါက်မှပြောပြပေးသွားတဲ့ digital art နဲ့ပတ်သက်တဲ့ basic things လေးတွေပေါ့နော်ဒါလေးတွေကိုနားလည်လိမ့်မယ်လို့မျှော်လင့်မိပါတယ်နောက်တစ်ခေါက်မှလည်း digital art နဲ့ဆက်ဆက်တဲ့ပညာရဲ့ဒီအကြောင်းကိုမျှော်ဝေပေးသွားအောင်မှာဖြစ်ပါတယ်အခုတင်ဆက်ခဲ့တဲ့အစီအစဉ်ကတော့ M lecture ဆိုတဲ့အစီအစဉ်မှာလူငယ်ရဲ့အိမ်မက်တွေကိုမြင်တန်းလိုက်ပါနဲ့လက်တွေ့အကောင်ထဲပေါ်ဖို့ M lecture မှာပြန်ဆုံတွေ့ပါမယ်ကျေးဇူးတင်ပါတယ်practical လုပ်မဲ့ဥစ္စာလေးကတော့ဒါရေရဲ့ texture ပေါ့နော်ဒီဘူးရအကြည့်လိုက်မယ်ဆိုရင်တော့သူ့မှာအလင်းပြန်တဲ့ဟာအလင်းဆုံးအပိုင်းလေးတွေအလင်းထည့်ရနေရာလေးရှိတယ်ပြီးတော့ဒီရေဆက်ကျသွားတဲ့မျက်နှာပြင်ပေါ်ကိုကျသွားတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ဟိုအရိပ်ပေါ့နော်ဒီအရိပ်ကလေးတွေရှိမယ်